Okay စင်ပြေသွားပြီလား Okay thank you ဟုတ်ပြီကျွန်တော်မျက်နှာချင်းဆိုင်တက်တဲ့နေရာယူပေးပါခင်ဗျာ Okay မင်္ဂလာတို့သမီးမင်္ဂလာတို့သားရဲ့မျက်နှာတစ်စုံတက်တဲ့ကြည့်ပါ microphone ကိုင်လိုက်ပါခင်ဗျာ Thank you ပါအဲ့အတွက်ကျေးဇူးတင်စရာတွေလည်းတို့သားအများကြီးရှိလိမ့်မယ်ကျေးဇူးတင်စကားတွေနဲ့ရှင်တွေကချစ်ချင်းတွေကိုပြန်လဲနားဆင်ကြပါတယ်ခင်ဗျာ Okay let's go အလိုအဆုံးချိန်မှာဒိန်းနာမှာပေါ်လာခဲ့တယ်ပြီးတော့ကိုယ့်အတွက်အကောင်းဆုံးဖော်ဖြစ်ခဲ့တယ်ဝန်နေခဲ့တဲ့ချိန်လေးအများကြီးကိုခံစားပြီးခဲ့တဲ့တက်တူကျေးဇူးလည်းတင်တယ်ရဖြစ်တယ်ဆိုတာချစ်လို့ပါရင်တော့မင်းနဲ့မင်းနေကြတဲ့ကောင်မပြောမိမယ်အခုပြောမယ်ရမ်းချစ်တယ်နောက်လည်းမြင်ချင်မယ်တတလုံးသစ္စာရှိချင်မယ်ရှင်လည်းအများကြီးရှော့ပေးနော်အန်ချစ်တယ်နော်Okay ပါဒီတိုင်းပဲငိုးတို့ထိုင်ပြီးမျက်ရည်တွေတုပ်နေလို့အဆင်မပြေဘူးလေနှစ်ယောက်တော့နည်းနည်းတော့ခုန်ပြူပေးလိုက်ရောယူရိုလည်းအရန်ဆိုးတယ်နော်သူတို့နှစ်ယောက်တည်းမဟုတ်ဘူး Okay လက်စွပ်တွေကိုအရင်မလို့ခြင်းနဲ့မျက်ရည်တွေကျနေတာအရင်တုပ်ပေးဖို့နော်ဘဝတစ်လျှောက်လုံးမှာပျော်ရွှင်ရတဲ့အချိန်တွေမှာလည်းအတူတူလက်ခုပ်တွေတီးပြီးတော့ရီမောင်းပျော်ရွှင်မယ်ငိုရတဲ့အချိန်မှာလည်းမျက်ရည်တွေကိုတုပ်ပေးဖို့တော့ကိုဘဝလက်တွဲဖို့ခေါ်တယ်ဆိုတာ tonight ကသက်သေပြမယ်နော် Thank you သူတို့နှစ်ယောက်ရဲ့ဆိုမှုကလာတဲ့ဧည့်သည်တော်တွေအားလုံးနေမဟုတ်ဘူးเนาะ vocalist တွေကိုပါငိုခိုင်းတာ Smart Band thank you Okay ပါကျွန်တော်တို့မင်္ဂလာတို့သမီးရဲ့ရင်ထဲကချစ်ချင်းတွေထပ်တူကြမယ်မင်္ဂလာတို့သားရဲ့ဘယ်ဘက်ကနှလုံးဖုန်တန်နဲ့အနီးဆုံးမှာရှိနေတဲ့ဘယ်ဘက်လက်သက်ကျွဲမှာချစ်ချင်းတွေထပ်တူပြုပါမယ်အားလုံးရဲ့လက်ခုပ်တန်ကြိမ်နဲ့ congratulation ပါခင်ဗျာ special thanks ပါOkay ယူရိုခုံရမယ့်အချိန်တွေရောက်သွားပြီအောက်မှာကမျောပြီးတော့မောကြည့်နေရတဲ့သူတွေကိုနည်းနည်းလေးတော့ကြွားလိုက်ရအောင်ဘယ်ဘက်လက်သက်ကျွေလေးနဲ့ Hey နှစ်ယောက်လုံးကြွားလိုက် Okay လူပြိုကြီးတွေပါလား FA တွေပါလားနောက်နှစ်သို့မဟုတ်နောက်တစ်ချိန်မှာဒီလိုစင်မြင့်မှာဒီလိုကြွားမယ်